အမေရိကန်ပြည်ထောင်စုဟာဂါဇာမှာချက်ချင်းအပြစ်ခံရန်စည်ရေးကိုတောင်းဆိုထားတဲ့ကုလသမဂ္ဂလူကြိုရေးကောင်စီဆုံးဖြတ်ချက်ကိုဖေဖော်ဝါရီ20ရက်မှာဗီဒီယိုအာဏာနဲ့ပယ်ချခဲ့ပါတယ်။ဒီလိုပယ်ချခဲ့တာကြောင့်အမေရိကန်ဟာမဟာမိတ်နိုင်ငံတွေထံကပြင်းထန်တဲ့ဝေဖန်မှုတွေကိုခံခဲ့ရပြီးအစ္စရေးကိုဖိမှကူညီနေတဲ့အတွက်သမ္မတဂျိုးဘိုင်တန်ဟာလည်းဖိအားတွေတိုးလာတဲ့အနေအထားကိုရင်ဆိုင်နေရပါတယ်။မဲမခွဲမီအမေရိကန်ဟာ၎င်းရဲ့ကိုပိုင်မူကွဲမူကြမ်းတစ်ခုကိုတင်ပြခဲ့ပါတယ်။အဲ့ဒီမူကြမ်းမှာအရင်အမေရိကန်ဂျိုးဘန်းဆောင်ရွက်ခဲ့တာတွေနဲ့မတူတဲ့အကြောင်းအရာတွေပါဝင်လာခဲ့ပါတယ်။အပြစ်ခတ်ရဲစဲရေးဆိုတဲ့စကားရဲ့ပါဝင်လာတဲ့ဆိုပေမဲ့ချက်ချင်းအပြစ်ခတ်ရဲစဲဖို့တောင်းဆိုထားတဲ့အချက်မပါခဲ့ပါဘူး။အယ်ဂျီးရီးယားနိုင်ငံကသတင်းပတ်3ပတ်ကြာရေးဆွဲခဲ့တဲ့ February 20ရက်ဆုံးဖြတ်ချက်ဟာသက်ဆိုင်ရာအဖွဲ့အစည်းအားလုံးကလေးစားရမယ့်ချက်ချင်းလက်ငင်းဖြစ်တဲ့လူသားချင်းစာနာမှုဆိုင်ရာအပြစ်ခတ်ရဲစဲရေးကိုတောင်းဆိုထားပါတယ်။အမေရိကန်ရဲ့ဗီဒိုဟာလုံးလုံးအစင်ချင်းမဲ့နေပြီးအနည်းငယ်များပါတယ်လို့ကုလသမဂ္ဂဆိုင်ရာပါလက်စတိုင်းကိုယ်စားလှယ် Riyad Mansour ကပြောပါတယ်။February 20ရက်မှာဆုံးဖြတ်ချက်ကိုမဲခွဲတာဟာဖြစ်ချင်တဲ့ဆန္ဒသာဖြစ်ပြီးတာဝန်မသိတတ်ရာကြနေတယ်လို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံအမတ် Linda Thomas Griffey ကပြောပါရယ်အရေးကြီးတဲ့ဆွေးနွေးမှုတွေကိုပြတ်သွားစေလိမ့်မယ်ဆုံးဖြတ်ချက်တရက်ကိုကျမတို့မထောက်ခံနိုင်ပါဘူးလို့ဂါဇာမှာတစားကန်တွေလွတ်မြောက်ရေးကိစ္စဆွေးနွေးပွဲတွေမှာ၎င်းကရည်ညွှန်းပြောကြားခဲ့ပါရယ်ဆုံးဖြတ်ချက်ကိုဗီဒီယိုအာဏာနဲ့ပယ်ချခဲ့တာကြောင့်အမေရိကန်ဟာနိုင်ငံအများအပြားရဲ့ဝေဖန်မှုတွေကိုခံခဲ့ရပါတယ်။တရုတ်ရုရှားတို့သာမကအမေရိကန်မဟာမိတ်တွေဖြစ်တဲ့ပြင်သစ်မော်တာစလိုဗေးနီးယားတို့ကလည်းဝေဖန်ခဲ့ပါတယ်။ဂါဇာမှာအရက်သားတွေတေဆုံးနေတာရက်သွားရမှာဖြစ်တာကြောင့်ဆုံးဖြတ်ချက်ကိုကျွန်တော်တို့ကထောက်ခံပေးခဲ့တာပါ။ပါလက်စတိုင်းသားတွေခံစားနေရတဲ့ဒုက္ခဟာလူသားတွေကြုံတွေ့နေရတဲ့ဒုက္ခဆိုတာထက်ကိုကျွလွန်နေပါတယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီဆိုင်ရာစလိုဗေးနီးယားကိုယ်စားလှယ်စင်မြူရဲ့ဆပိုလ်ကာကဆိုပါတယ်လူတွေထိခိုက်ဆုံးရှုံးတာနဲ့လူသားချင်းစာနာမှုအခြေအနေတို့ဟာသီးခံလို့မရတဲ့အနေအထားဖြစ်နေပါပြီအစ္စရေးစစ်ဆင်ရေးတွေရပ်ရပါမယ်လို့ကုလသမဂ္ဂဆိုင်ရာပြင်သစ်သံအမတ်နီကိုလတ်စ်ဒီရီဗေရာကပြောပါတယ်ဆုံးဖြတ်ချက်မူကြမ်းဟာပါလက်စတိုင်းပြည်သူတွေထံခိုင်မာတဲ့သတင်းစကားပေါင်းမှုဖြစ်ပါတယ်။ကံမကောင်းစွာပဲလုံခြုံရေးကောင်စီဟာထပ်မံပြက်ကွက်ခဲ့ပါတယ်လို့အယ်ဂျီးရီးယားတန်တမန်အီမာဘန်ဂျာမာကသတင်းထောက်တွေကိုထုတ်ဖော်ပြောကြားခဲ့ပါတယ်။